ဖျားသခင်ကကျမတို့ရဲ့တိဆောက်ခြင်းကိုအယံမဲ့စိတ်ဝင်စားတယ်ဖျားဖြစ်တယ်။အဲ့ကျမတို့ကပောက်ကြံခန်းကြီး7မှာဘာဘူးလုံးရဲတိုက်ကြီးကိုလူတွေကတိဆောက်ဖို့ရံအတွက်လုပ်ကြတယ်။အဲ့ဒီတိဆောက်မှုလုပ်တဲ့အခါမှာဖျားကိုယ်တိုင်စင်သက်ပြီးတော့ကြိရှုရဲဆိုတော့ကျမတို့တွေ့ရတယ်။ကပောက်ကြံအခန်းကြီး7အငယ်5မှာเนาะဒီလိုကဖတ်ကြအောင်ထို့သောလူသားတို့တီလို့သောမြို့နဲ့ရဲတိုက်ကိုကြိရှ
တ်တာလာတီဆောက်တဲ့အတ္တတာဆိုတာကတီဆောက်ချင်းဆိုတာကအလုတ်လုတ်တာနဲ့မတူဘူးဖြစ်တယ်အလုတ်လုတ်တယ်ဆိုတာကဘာမစိုးလုံးနေလို့ရတယ်တီဆောက်တယ်ဆိုတာကတော့ရည်ရွယ်ချက်ရှိတယ်ပြီးမြောက်ချင်တဲ့ပန်းနိုင်ဆိုတာရှိတယ်အဲ့အဲ့ဒီနောက်ကွယ်မှာအဆောက်အုံတစ်ခုဆိုပါစို့အဲ့ဒီအဆောက်အုံကိုစောက်ရခြင်းရဲ့နောက်ကွယ်မှာရည်ရွယ်ချက်ရှိတယ်အဲ့ဒီအဆောက်အုံဘလို့ပုံစံနဲ့ပြီးမြောက်ချင်တယ်လဲဆိုတော့ပုံစံငယ်ဆိုတာရှိတယ်ဒီလိုပဲကျမတို့ရဲ့အတ္တတာမှာလည်းဘုရားကတီဆောက်တဲ့အမှုတွေစိတ်ဝင်စားတယ်။ဘာတွေသင်ရည်ရွယ်ချက်ရှိရှိနဲ့တီဆောက်နေလဲ။ဘာတွေသင်ဖြစ်ချင်တာလဲ။ဘာဖြစ်လာဖို့သင်မျော်လင့်ပြီးတော့လှုပ်ဆောင်နေတာလဲ။နော်အဲ့ဒီတီဆောက်တဲ့အမှုတွေကိုဘုရားစိတ်ဝင်စားပြီးတော့စဉ်ကြွပြီးတော့လာကြည့်လိုက်မယ်။သင်အတ္တတာမှာဘုရားရဲ့အကြည့်ရှုကြွခြင်းစဉ်ကြွပြီးအကြည့်ရှုကြွတဲ့အရာကိုလိုချင်နေဆိုရင်တီဆောက်တဲ့အမှုကိုပြုပါ။ကျွန်မနဲ့တူပြောပါအောင်တီဆောက်တဲ့အမှုကိုပြုပါ။အာမင်။အဲ့တော့မတီဆောက်ခင်မှာအမြဲတမ်းမှာเนาะကျမတို့အဆောက်အုံတစ်ခုတောင်မှစတီဆောက်တော့မယ်ဆိုလို့ရှင် engineer တဲ့ကဘာလုပ်ရလဲဆိုတော့ဒီ blueprint ဆိုတော့စာရွက်ပြာပေါ့เนาะသူတို့ဒီပြာလေးမှာဘာရေးထားလဲဆိုတော့သူတို့ဆောက်မဲ့ပုံစံအကျန်းကိုသူတို့ရေးဆွဲထားတဲ့အရာရှိရဲ့เนาะတွက်ချက်ထားတဲ့ measurement တွေနဲ့သူတို့ဒီအဆောက်အုံကို blue ပုံစံနဲ့လုပ်မလဲဆိုတဲ့အရာကိုသူတို့ပြင်ဆင်ထားတဲ့စာရွက်ငယ်ရှိရဲ့ဒီလိုပဲကျမတို့တက်တာမှာလဲကျမတို့ရဲ့ဘဝကိုဘလို့ပုံစံနဲ့တည်ဆောက်မှာလဲကျမတို့ပန်းနိုင်နေချမှတ်ဖို့ရန်တော့လိုအပ်တယ်။အာမင်။အဲ့တော့အကေလို့မိတ်ဆွေတက်တာမှာပန်းနိုင်နေမရှိသေးဘူးဆိုရင်စတင်ပြီးတော့ထားဖို့ရန်တော့ကျွန်မအားပေးခြင်းနဲ့အဲ့တော့ကျွန်မတို့နှစ်ဆလည်းဖြစ်တယ်ဒီနှစ်တစ်နှစ်ပဲအစာအတွက်ပဲဟုတ်ချင်မှဟုတ်လိမ့်မယ်ချို့လူတွေလည်း၅နှစ်အတွက်ပန်းနိုင်ထားရမယ့်အရာတွေရှိရချို့လည်း၃နှစ်အတွက်ပန်းနိုင်ထားမယ့်အရာတွေရှိရချို့လည်းဒီနှစ်အတွက်ပန်းနိုင်ထားရမယ့်အရာတွေရှိရအဲ့တော့ကျွန်မတို့ပန်းနိုင်ထားတဲ့အခါမှာအဝေးအတွက်ပန်းနိုင်အရင်ချမှတ်ပါပြီးရင်ပို့ပြီးတော့နီးကက်တဲ့နှစ်တွေအတွက်เนาะကျမတို့10နှစ်အတွက်သင်ပန်းနိုင်ထားပါ9နှစ်အတွက်ပန်းနိုင်ထားပါ3နှစ်တစ်နှစ်เนาะကျမတို့စသဖြင့်တစ်ဖြည်းဖြည်းနဲ့နီးကက်တဲ့အထိပန်းနိုင်ထားရမယ်နောက်ဆုံးမှာတော့ဒီနေ့အတွက်အာမင်နေ့တစ်နေ့မှာပဲလင်ကျမတို့ယူပါယုံနဲ့ပန်းနိုင်နဲ့ရှောက်လှမ်းဖို့ရန်တော့တိတ်ကိုအရေးကြီးရာဖြစ်တယ်အဲ့တော့ကျမဒီနေ့မှာပန်းနိုင်ချမှတ်ခြင်းနဲ့ပတ်သက်ပြီးတော့เนาะဒီမှာရှိညီကောင်မောင်မတယောက်ချင်းစီတိုင်းကိုဝင်ငှသွားကြင်တာဖြစ်တယ်ဘလိုမျိုးတမာကျန်းစာရဲ့နီလန်တိုင်းပန်းနိုင်ညချမှတ်မလဲကပောက်ကျန်းခန်းကြီး24ကပန်းနိုင်ချမှတ်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သင်ယူဖို့ရတဲ့အကောင်းဆုံးသောနေရာဖြစ်တယ်။ယုံကြည်သူတယောက်အနေနဲ့ဖျားသားသမီးတယောက်အနေနဲ့ပန်းနိုင်ညဘလို့ချမှတ်ရမလဲဘလို့မျိုးပန်းနိုင်ညကိုပြည့်စုံအောင်လှုပ်ဆောင်ရမလဲဆိုတဲ့အရာကိုကပောက်ကျန်းခန်းကြီး24ကနေပြီးကြည့်ရှုရ။ကပောက်ကျန်းခန်းကြီး24ကအာဗြဟံသူ့ရဲ့သားဣဇက်အတွက်သရိုသမီးလောင်းရှာတဲ့အကြောင်းကိုရေးသားထားတဲ့နေရာဖြစ်တယ်အာဗြဟံကတော့ကိုယ်တိုင်သရိုသမီးလောင်းကိုရှာပေးတာမဟုတ်ပါဘူးနော်သူ့ရဲ့ကျွန်းတယောက်ကိုဆေလွတ်ပြီးတော့သူ့ရဲ့အိမ်မှာဗန္နာဇိုးတယောက်ကဲ့သို့အုပ်ချုပ်တဲ့ကျွန်းခေါင်းဆောင်တယောက်ကိုဆေလွတ်ပြီးသူ့သားအတွက်သရိုသမီးရှာပေးတဲ့အကြောင်းအရာလေးဖြစ်တယ်အဲ့တော့ဒါသင်ဘဝအတွက်နော်ပန်းနိုင်လို့ပြောတဲ့အခါမှာသရိုသမီးရှာလည်းသင်ပန်းနိုင်ဖြစ်ကောင်းဖြစ်နိုင်တယ်နော်ဒါမှမဟုတ်သင်ဘဝရဲ့ဘေးကဏ္ဍမဆိုပန်းနိုင်နေအတွက်ကျမတို့သင်ယူရမယ့်သင်ခန်းစာရှိတာဖြစ်ပါတယ်အဲ့တော့နော်ဒီမှာပထမဦးဆုံးအာဗြဟံရဲ့တက်တာကိုကျမတို့ကြည့်ရအောင်နော်ကပောက်ကျန်းခန်းကြီး24အငယ်တက်ကိုကျမတို့အရင်ဆုံးဖတ်ရအောင်ကပောက်ကျန်းခန်းကြီး24အငယ်တက်မှာအာဗြဟံဒီအို၍အသက်အရွယ်ကြီးရင်လှပြီသာဝရဖရာသည်အရာရာ၌သူ့ကိုကောင်းကြီးပေးတော်မူပြီအာမင်အာဗြဟံရဲ့တက်တာအဲ့ဒီအချိန်မှာသူကကောင်းကြီးအလွန်ခံစားရတဲ့အချိန်ဖြစ်တယ်တော်တော်များများသူလူတွေကပြောကြတယ်အာငါတို့ဘက်မှာကောင်းကြီးခံစားရဖို့ကပဲပန်းနိုင်လို့ထင်ထားတယ်ဒါပေမဲ့မိတ်ဆွေသိလားအရာရာမှာကောင်းကြီးရပေမဲ့လေပန်းနိုင်ဆက်ရှိနေဖို့လိုအပ်သေးတယ်အာမင်အဲ့တော့ကျမတို့ကပန်းနိုင်မရှိဘူးဆိုရင်ကျမတို့ရဲ့အသက်ရှင်ခြင်းကအတိတ်ပဲမဲ့သွားလိမ့်မယ်အဲ့
အဲ့တော့အဘိပြစေတင်ဘလို့တက်ရွယ်ပဲရောက်နေပါစေဘလို့ကောင်းကြီးတွေပဲရှိနေပါစေဂျိုးလေးကောင်းကြီးအယမ်များနေပြီအဲ့တော့ပန်းတိုင်မဲ့အသက်ရှင်ကြကောင်းကြီးတို့လောက်ရှိနေပြီပဲငါဘာမှကြိုးစားစရာမလိုတော့ဘူးငါအရင်စင်ပြေနေပြီပဲဘာမှပန်းတိုင်ရှိစရာမလိုတော့ဘူးလို့ထင်ပြီးတော့သွားတယ်မဟုတ်ပါဘူးမိတ်ဆွေတင်းကိုဖျားသခင်ပေးထားတဲ့ကောင်းကြီးတွေမှာဖျားသခင်ရည်ရွယ်ချက်ရှိတာဖြစ်ပါတ
Abraham ha tu ye nau myo za tu ta Isaac atwa tu pan nai tha bo yan atwa lo de tu ta Isaac ko tu kaung ji pe bo yan atwa lo de a lo pan nai cha mat pho yan atwa patama u song jama ro che lan hlan ya me a ya ga ro nga be a che ni ko yauk ni de le soa a yin song ti mat pho yan atwa lo de pyo ba ti mat ya me a tani ya me ti mat de soa ga ro ji shu ya me a ke kha ya me le la ya me lo pyo chin na no a lo jama ro ပန်း နိုင် မ တွား ခင် မှာ ပန်း နိုင် ကို မ ချ မှတ် ခင် မှာ အရင် ဆုံး ငါ ဘေး အခြေ အနေ ကို ရောက် နေ လေ ဆို တာ အရင် ဆုံး စစ် ဆေး ကြည့် ပါ ကို ရောက် နေ တဲ့ အခြေ အနေ က ဖျား ယူ ပါ ယုံ ထား တဲ့ အခြေ အနေ နဲ့ ဂိုက် ညီ မှု ရှိ သလား အကယ် လို့ မ ဂိုက် ညီ ဘူး ဆို ရင် ကျမ တို့ ဟာ ပန်း နိုင် ထား ပြီး တော့ အဲ့ဒီ ဖျား သခင် ယူ ပါ ယုံ ပေး တဲ့ အရာ ဖျား ကို ခေါ် ထား တဲ့ အရာ က ကို့ ရဲ့ ပန်း နိုင် ဖြစ် တယ် ဆို တာ ကို စတင် ကြည့် ရှု ပြီး တော့ ရှောက် နှမ်း ဖို့ ရန် အတွက် လှုပ် ပေး အဲ့တော့ အာဗြဟံ ကို ဖျား က ဂတိ ပေး ထား တဲ့ အရာ ရှိ တယ် အဲ့ဒါ ကတော့ ဗာ လေ လူ မျိုး ကြီး ရဲ့ ဖခင် ဖြစ် စေ မယ် လူ မျိုး ကြီး ရဲ့ ဖခင် ဖြစ် စေ မယ် ဆို တဲ့ အခါ तू ပဲ တား မွေး ရ မှာ မဟုတ် तू တား လည်း နောက် မျိုး ဆက် ထပ် မွေး ဖို့ ရန် အတွက် လိုတယ် တကယ် အဲ့ဒီ ချိန် မှာ သူ့ ရဲ့ မိမ Sara က ဆုံး နော် Sara က ဆုံး ပါ သွား ပြီ အဲ့တော့ သူ့ ရဲ့ တား လည်း ဝမ်း နဲ့ ထိ ခိုက် တော့ ကြေ ကွဲ နေ တဲ့ အချိန် ဖြစ် တယ် အဲ့ သူ့ ရဲ့ ချိန် မှာ တတိယ အောင် မေ့ တဲ့ အရာ ပါ လေ ဖခင် ရဲ့ ဂတိ တော့ ဖခင် ရဲ့ ဂတိ တော့ က လူ မျိုး ကြီး ရဲ့ ဖခင် ဖြစ် စေ မယ် လို့ ပြော တယ် ဒါပေမဲ့ သူ့ ရဲ့ တား က လောလော စေ မှာ အိမ် ထောင် ဘက် မရှိ သေး အဲ့တော့ အရေးကြီး ပါတယ် ကျမတို့ ဘွား တက်တာ မှာ အခု လက်ရှိ အခြေအနေ က ဘယ်ကို ရောက် နေ လဲ ဖခင် အလို ရှိ ရဲ့ အတ္တတာ မှာ ရောက် နေ ပြီ လား ငါ ဖခင် သခင် အလို ရှိ ရဲ့ နေရာ တွား ဖို့ လို သေး လား စစ် ဆေး ရ မယ် ဒါပေမဲ့ ပြော ပါ စစ် ဆေး ရ မယ် ကို ရဲ့ တက်တာ ကို ကို စစ် ဆေး ရ မယ် ကို ဘယ် ဟို မှ မ တွား ခင် ဘယ် ရောက် နေ လဲ ဆို တာ သိ ဖို့ ရန် အတွက် စစ် ဆေး ရ မယ် အဲ့တော့ အဲ့ အခါ မှာ ကျမတို့ ကို ကို မေး ရ မယ် မေး ခွန်း က ဘာ လဲ ဆို တော့ နံပါတ် 1 ကျမတို့ မေး ရ မယ် ပြီးက ငါ ဘေး အခြေအနေ ကို ရောက် နေ လဲ ငါ ရဲ့ ဝိညာဉ် ရ မှာ ငါ ဘေး အခြေအနေ ကို ရောက် နေ လဲ ငါ ကောင်း ကြီး မင်္ဂလာ ပိုင်း ဆိုင် ရ မှာ ငါ ဘေး အခြေအနေ ကို ရောက် နေ ပြီ လဲ အာဗြဟံ က တော့ ကောင်း ကြီး မင်္ဂလာ မှာ တော့ ပြည့်စုံ တယ် ဒါပေမဲ့ သူ ဖျား ခင် ပေး ထား တဲ့ ဂတိ တော် မှာ ငါ ဘေး အခြေအနေ ကို ရောက် နေ ပြီ လဲ နော် ကို ကို စစ် ဆေး ဖို့ ရန် အတွက် လိုအပ် တယ် ကျမတို့ ရဲ့ ခံစားမှု စိတ် တက် ပိုင်း ဆိုင် ရ မှာ စိတ် ခံစားမှု ပိုင်း ဆိုင် ရ မှာ emotionally ဘေး အခြေအနေ ကို ရောက် နေ လဲ အချို့ လူ တွေ က တော့ emotionally အခု ချိန် မှာ stable ဖြစ် တယ် ဒါပေမဲ့ အချို့ လူ တွေ က တော့ ကြေ ကွဲ နေ တာ လား နော် ဓမ္မ မဟုတ် ရင် အထဲ ထဲ မှာ ခံစား ချက် တွေ ညာ နေ တာ လား ခံစား ချက် တွေ အနိုင် ယူ နေ တာ လား တကယ်လို့ တကယ်လို့ တော့ အခြေအနေ တူ မှာ မဟုတ် ဘူး ဒါပေမဲ့ ကိုယ့် ရဲ့ အခြေအနေ ဘေး အခြေအနေ မှာ ရောက် နေ တယ် စစ်ဆေး ဖို့ ရန် အတွက် လူ တွေ ငါ့ ရဲ့ ကျမ်းမာ ရေး က ဘေး အခြေအနေ မှာ ရောက် နေ တယ် ခန္ဓာ ပိုင်း ဆိုင် ရာ ကျမ်းမာ ရေး နော် ကျမ စေ ပိုင်း ဆိုင် ရာ ကျမ်းမာ ရေး ဝိညာဉ် ပိုင်း ဆိုင် ရာ ကျမ်းမာ ရေး စစ် ဆေး ဖို့ ရန် အတွက် လို တယ် ကျမတို့ လုပ်ငန်း တွေ ဘေး အခြေအနေ မှာ ရောက် နေ တယ် လဲ နော် တင့် ရဲ့ လုပ်ငန်း တွေ က ဖျား သခင် ရည်ရွယ် ချက် ထား ထားတဲ့ နေရာ မှာ ရောက် နေ လား ဒါမှ မဟုတ် ရင် တင့် ရဲ့ လုပ်ငန်း တွေ က ဖျား သခင် ရဲ့ ရည်ရွယ် ချက် လမ်း ထဲ မှာ မ ရောက် ပေး နဲ့ အဝေး မှာ ကြံ ခဲ့ ပြီ လား ကို့ ရဲ့ အခြေအနေ ကို အရင် ဦးဆုံး စစ် ဆေး ပါ အာမင် အဲ့တော့ ပထမ ဦးဆုံး မိတ်ဆွေ ကို အား ပေး ခြင်း နဲ့ နှစ် ဆ မှာ ဆုတောင်းပါကိုယ့်ရဲ့ အခြေအနေ ကို ဖျား သခင် နဲ့ အတူတူ စစ်ဆေးပါ search လုပ်ပါ share ဖွေးပါ ကျမတို့ရဲ့ အခြေအနေ ကို ကိုယ့်ကိုယ် စီးနေတဲ့ မြင်းက တည်သေးလား ရှင်သေးလား ဆို သိအောင် လုပ်ဖို့ရန် အတွက် တိတ်ကို အရေးကြီးရ ဖြစ်တယ် အာမင် အဲ့တော့ now ဒီ အရာ ပြီးတဲ့ အခါ မှာတော့ ကျမတို့ ဒုတိယ ကိုယ့်ကို မေး ရ မယ် မေးခွန်းက ငါ ဘာ အပြောင်း လဲ လုပ် ချင် တယ်လေ နော် ဒါ ကို ကိုယ့်ကိုယ် မေး ဖို့ ရန် အတွက် လို့ တယ် တင် တဲ့ အခြေအနေ ကို သိ ပြီ ဆိုရင် တင် ဘာ အပြောင်း လဲ လုပ် ချင် လဲ ဆိုတာ စပြီးတော့ စဉ်းစားလို့ ရ ပြီ ဖြစ်တယ် နော် အဲ့တော့ ကိုယ့် ရဲ့ အခြေအနေ ကို သိ ပြီ ကိုယ့် ရဲ့ အခြေအနေ က ဖျား ရဲ့ အလိုတော် ထဲ မှာ မ ရောက် လာ သေး ဥမာ အာဗြဟံ ဆိုရင် သူ့ ရဲ့ သား က ဖျား ဂတိ ပေး ထား တဲ့ လူ မျိုး ကြီး ရဲ့ ဖခင် ဖြစ် ရ မယ် လို့ ဂတိ ပေး ထား တဲ့ အရာ မ ရောက် လာ သေး ဘူး ဆိုတဲ့ အတွက် ကြောင့် သူ စပြီးတော့ ဘာ လို အပ် လဲ ဆိုတာ သူ စဉ်းစားလို့ ရ ပြီ ဖြစ် တယ် အာမင် သူ စပြီးတော့ စဉ်းစားလို့ ရ ပြီ သူ့ သား အတွက် ဇနီး တယ် လို့ တဲ့ အဲ့တော့ ကျမတို့ ဘာ လို အပ် လဲ တင်း ရဲ့ တက်တာ ထဲ မှာ တင်း ယူ ပါ ယုံ က ဘာ လဲ အဲ့ဒီ အရာ ကို ရောက် ဖို့ ရန် အတွက် ဘာ လို အပ် လဲ ဘာ တွေ ကို အပြောင်း လဲ စ လုပ် ရ တော့ မလဲ ဆိုတာ စတင် ပြီးတော့ တင်း မြင် ရ တော့ မှာ ဖြစ် တယ် အာမင် အဲ့တော့ နောက် တစ်ခု ကျမ ဒီ နေရာ မှာ သင်္ကန်းစာ ယူစေ ခြင်း နဲ့
အဲ့ဒါကတော့ဘာလဲဆိုတော့အာဗြဟံကအသက်ကြီးခြင်းပေမဲ့နော်သူ့အနေနဲ့ကြီးရှုမယ်ဆိုရင်အာငါငါသားကိုအိမ်အောင်ချပေးဖို့အရင်နောက်ကျသွားပြီလို့ထင်ပေမဲ့မိတ်ဆွေမှတ်ထားပါကျမတို့အပြောင်းလဲလုပ်ဖို့ရန်အတွက်ဘယ်တော့မှနောက်မကျပါဘူးကျမတို့အပြောင်းလဲဟာလုပ်ဖို့ရန်အတွက်ဒီနေ့ဟာအကောင်းဆုံးပဲဖြစ်တယ်ပြောပါဦးဒီနေ့ဟာအကောင်းဆုံးနေ့ရဲ့ဖြစ်တယ်အာမင်ဒါပြောင်းလဲလုပ
ban line ni thare sura ha number 1 a ni ne ko a che ni ko ko a yin u song ti bo yan twa lo at de amen a lo ko ko a pit tin chin ne we phan mo yan twa ma hou ba bu ko ye a che ni a man a dai ti ma be phaya thakin a lo shi ye a ya ko jama ru sa tin pi lo a season swe nai ma phit de amen a lo a bi chin ne a che yai ma swe ba ne no phaya jama ru lan pyaok pi lo lan ma shao si chin lan wo ti pi lo lan si chin de pyo ba lan wo ti pi lo lan si chin amen a lo dutiya a nei ne no abraham ba lo de le so a ri kha ma tu ye ta twa zani sha pe bo yan twa jun wo se lwet de a ri kha ma tu pyo de saka le jama ne a tu phat si chin ne a nge 3 le ma တွေ့ပြီဆိုသူကဖယောင်းတင်သည်ငါနေသောခါနန်အမျိုးသမီးတို့တွင်ငါသားဖို့မယားကိုမရွေးယူပဲငါပြင်းငါအမျိုးသားချင်းတို့ထံသို့တွား၍ငါသားဤဇက်အဖို့မိမကိုယူရမည်ဟုတင်ဤလက်၌တင်ဤလက်ကိုငါပေါင်အောင်၌ထားပြီးမှကောင်းငင်ဘူးကောင်းငင်မြေကြီးအရှင်ဖယားခင်ထာဝရဖယားကိုတိုင်တေ၍ကျင့်ဆိုစေပါမည်ဟုဆို၏အဲ့ဒီကျမ်းစာမှာကျွန်တော်တို့ကြည့်မယ်ဆိုရင်အာဗြဟံကသူမှာသူဘာလိုခြင်းလဲဆိုရယ်တိကျတဲ့ရည်ရွယ်ချက်ရှိရယ်ဆိုတာကျွန်တော်တို့တွေ့မြင်ရတယ်။သူ့ရဲ့သားကိုသူအိမ်အောင်ချပေးခြင်းနဲ့သူကခါနန်အမျိုးသမီးမဖြစ်ရဘူး။သူနေတဲ့ပြည်ကလူပဲဖြစ်ရမယ်။သူနေခဲ့တဲ့ပြည်ကသူ့အမျိုးသားချင်းတွေကပဲဖြစ်ရမယ်ဆိုပြီးတော့သူပြောတယ်အဲ့ကျမတို့ဒီ2022မှာဒီ2022ပဲမဟုတ်ပါဘူးလာမယ့်နှစ်ရည်တည်မှာရောအခုနှစ်ကာလမှာရောကျမတို့ယူပါယုံနေချရေးတဲ့အခါမှာတိတ်ကိုအရေးကြီးပါတယ်အဲ့ဒါကကျမတို့ဘာဖြစ်ချင်တာလဲတိကျတဲ့ယူပါယုံရှိဖို့လိုတယ်တိကျတဲ့ရည်ရွယ်ချက်ရှိဖို့လိုတယ်အချို့တွေကဖြစ်ချင်တဲ့အရာတော့ရှိတယ်ဒါပေမဲ့ရေဘူးရပဲရေဘူးရဆိုတာကအကျဉ်းပြင်းမဲ့လူတိုင်းမှာတော့ရေဘူးရလိုချင်တဲ့အရာတွေရှိတယ်okay လူတိုင်းမှာရေပူရလိုချင်တဲ့အရာတွေရှိရဲ့အာငါကောင်းကြီးရချင်တယ်ကျန်းမာချင်တယ်အောင်မြင်ချင်တယ်ဒါတွေအားလုံးကတော့လူတိုင်းမှာရှိတဲ့ဆန္ဒတွေပဲဒါပေမဲ့အဲ့ဒီဆန္ဒတွေကပန်းတိုင်မဟုတ်ဘူးပန်းတိုင်ဆိုတာကပို့ပြီးတော့တိကျတယ်လှုပ်ဆောင်ဖို့ရန်အတွက်မြင်ရတဲ့အရာမျိုးဖြစ်တယ် okay အဲ့တော့ပန်းတိုင်ဆိုတာကချရေးလို့ရတယ်ပန်းတိုင်ဆိုတာကပြောပြလို့ရတယ်လူတွေမြင်လို့ရတယ်လူတွေနားလည်နိုင်တယ်โอเคအဲ့တော့ပန်းနိုင်ဆိုတာကလူတွေနားမလည်နိုင်တဲ့အရာမျိုးမဟုတ်ဘူးအဲကြောင့်အာရန်ကသူ့ရဲ့ပန်းနိုင်သူ့ရဲ့ကျွန်းကိုသူပြန်ပြောပြလို့ရတယ်ဒီတဲ့ရဲ့ပန်းနိုင်ကလူတွေပြန်ပြောပြလို့ရပြီလားလူတွေကိုပြောပြတဲ့အခါမှာလူတွေမြင်နိုင်တဲ့အခြေအနေမျိုးဖြစ်ပြီလားအဲအဲ့လိုဖြစ်တဲ့အထိတိကျဖို့ရန်အတွက်လိုအပ်တယ်အကျောင်းအောင်မြင်ကျင်တယ်လို့ပြောရဲဘေးနာလို့ကနားမလဲဘာလို့အောင်မြင်ကျင်တာဘလို့အောင်မြင်ကျင်တာဘလို့နေထားမှအောင်မြင်ကျင်တာလဲဘေးကလို့နားမလဲအဲ့တော့သင်ရဲ့ပန်းနိုင်ကတိကျဖို့ရန်အတွက်လိုအပ်တယ်အဲ့တော့ကျမတို့မြားတစ်ချောင်းကပြစ်ပြီးဆိုရင်เนาะကျမတို့မြားရဲ့ပြစ်ချက်ကိုအလဲမှာစင်တာလေးရှိရဲเนาะဒီဥပမာဘုတ်လေးတစ်ခုမှဆိုသူတို့အဝိုင်းရှိရဲအဲ့ဒီထဲမှာမှအလဲမှာရှိရဲပြစ်မှတ်ဆိုတဲ့နေရာလေးရှိရဲ့အဲ့နေရာကိုပြစ်မှတ်ပဲမြားတစ်ချောင်းကနေရာမှန်ရောက်တယ်လို့ခေါ်တယ်မြားတစ်ချောင်းပြစ်ဖို့ဆိုတာကဘာလို့လဲဆိုလို့ရှိရင်ဒီပြစ်မှတ်လိုအပ်တယ်ပြစ်မှတ်မရှိရင်မြားပြစ်လို့မရဒီနေ့လူတွေအားလုံးကလူတွေတော်တော်များများကမြားတွေရှိကြတယ်ဒါပေမဲ့ခတ်တာကပြစ်မှတ်တွေမရှိကြလူတွေမှာအရင်ချင်းတွေရှိတယ်လူတွေမှာတက်စွမ်းနိုင်တဲ့အစွမ်းစတွေရှိတယ်ဒါပေမဲ့ပြစ်မပြောက်ပြစ်မပြောက်နေတော့မြားရှိတာကဘာမှအကျိုးမရှိဘူးဖြစ်နေမြားရှိနေပြီးပြစ်မပြောက်နေရင်ဘယ်လိုလဲမြားရှိခြင်းအကျိုးရှိမှာလဲဟုတ်လားအဲ့တော့ကျမတို့အသက်တာမှာတိတ်ကိုအရေးကြီးရယ်ပြစ်မှတ်ရှိတဲ့လူဖြစ်ပါစေပြောမအောင်ငါရဲ့ဘဝမှာပြစ်မှတ်ရှိရမယ်သင်ဘာဖြစ်ချင်တာလဲသိဖို့လိုတယ်
Beo yauchinale. Tibu lure. Balui, balunia hu yauchinale. Ba lochinale. Teachazua, tibila. Jabere piatkin, goro lucia ya. Pibazi. Goro, gorobel lambiaba. Piatkin piambioni. Ma lambiare yao, teachana tauma. Piatkin a lucian yao lambia bime. Dame. I'm a pure chimatichanatama. Then Yongji the Ninny, then I pissy. The Boaro, Yongji Jinsa, Jamaru Bagani Tara. Paya thou not how may? Paya is the garo at the Yongji Jins of Chilare. P. Yongji Jin, Jamaru Bagani Tara. Then Yongji nine day and ye, the Mapilama. Jama Yongji and any Jamama Pilama. I mean the Boba Mam the Nigo Mamaro. Aro, Dijazwa, Juba Yum Shiba. Dijazwa, Yue Jeshiba, Lu Abijin. Jamar a low low knee die. Then near the Nia Yalama, ho, you buy yon she be long mave near the Nia the Yalam, near the Nia so Payadkin the Yawsi Jenny Nia. Then go right, Twajene Nia, Bandango. Don't come up a Yalama, pity. I mean, be wrong, Dijare Banai Shiame. And then we'll have a goat and I got it, Jan Canyon and get him at the Lubure. Tara Piagale, Pato do the Billia Panayan. Biare, you buy yon with the Momoma, a kayatin with Jilo. You buy yons are below your piamle. Yare, you buy yon, then mom, mama, yin, I need tea piam. Then mom's raga, do you have your mames? Then mom's a jumping a rum, yum, brim, a gigi pite. Okay? Or pay a lure down my gin, and I'll lay now. Pay a lure, baby, or pemmes, so in a ma, near nine out. Yame, teacha yame, allow tea, teacha boy and what loo ade. You want a teacher, eh? You buy only sabro ye me. I mean, at the balogene. Then win ye any better than balogene. And Luma Piovane, Napiao Potigene. How about it? Gone you a jabba. Namera dijare you a jemma ho. Dijare bandai maho. Gay bandai suraga. Eta bobido dijare. Piao Potigene is of how burale. Piata need I jarchenala. No go better patte come, Pia Pimpiajan bobulu at Lujanala. Rajamaru Bobido Dita Bobi Dijame. Then he mung up Bobido suit down me. Payay at them Bobio a chain baby na town me. Need I am a paya at than jarre du piame. Need I am a paya than jarre, lupiam is a te jarret in sabido. Paya than jabu in it than Josa lame. Payao poti geneva bioin or need I am a paya than jabu than Josa jama Josama. Babu let you buy yonga. Ye buya yansan ni redra. Payat and need I jabu and my low mason, no matter I'm at the Jews I pay them not only me. Payashi then la lame. No go better than I own side bureau, bobbure palame. You buy your way at that jaga. Jamaru go bobbure, I own side dusty. I own suzai mu bobbiesi. Nalem lam din you go mamma. Jamaru my you buy your she labby, so in tomorrow loaded a loadia, ye way jabba labby. Jamaru loaded a loadie, my tomorrow bobby, I own side lar. I am side a come a bobbure le tea yaw lare, bobbure le beam yaw lare. Amen. Hallelujah. Amen. Oh, my thing, we gene a better bureau you buy on tare come a gorgeous no county can die lu pitching it. And a teacher you buy your mahobu. Teacher you buy your zwa, a goro, lazima geno wing we below she chin eh. A geno your income, niaga, the niave mahobu, don't niaga, and geno wing we are chin eh. Sadabin there, we gene a better day you buy your swear as we a teacher piam. Sabiro the young gene pare. Dijare, bandini, sabi chai bui and rulubi. Yongji jin sa tabu and rulubi. Ame, at then pounding sasayin a pata birole, then you buy yon tari, no bandai tari solution. O guro, no, no, the book only to pitchin eh, luri poma gongle to pitchin eh, and a wage mar, you buy yon tabu maho pen eh, no tomorrow, balloon yo, maysui county alco pimele. Guro, general lazima, lubania would top an eh to pitchin eh. Miss Vibanayan at Tabama, Sagabio May,
တလာမှာကျွန်တော်လူဘယ်နှစ်ယောက်ကိုအချိန်ပေးမယ်ဟုတ်တယ်တဲ့အများကြီးလူတွေအများကြီးတော့တနေ့ကုန်တော့အချိန်ပေးလို့ပေးရမယ်เนาะကျမတို့မှာလေအချားဖျားခိုင်းနာတဲ့ယာရီရှိရယ်ဒါပေမဲ့တင်ဘလို့ ခန္ဓာပိုင်းဆိုင်ရာကျန်းမာရေးအတွက်ဘယ်လိုယူပါရုံထားမလဲဟောကိုရောကျွန်တော်ကျန်းမာတဲ့လူဖြစ်ချင်တယ်အကယ်လို့တင်ကျန်းမာတဲ့သူဖြစ်ချင်နေဆိုရင်တင်ရဲ့ပန်းတိုင်ကအိတ်ထပ်ပို့ပြီးတော့တိကျဖို့လိုတယ်ဥမာတင်ဝေ့ဘယ်လောက်ရှိရမလဲဟလာကိုတတ်မှတ်ဖို့လိုတယ်ဥမာဆိုပါစို့တင်ပေါင်းအခုလောလောဆယ်မှာတင်ပေါင်း 你看，healthy皮的看那个，胃不老稀的呢。第二呢，第二都没毒，等于也面喏，啊内啊包嘛，来比罗比亚啊瓦伦的，没龙骨啥的，稀的皮巴的。喏，然后，那里阿罗果然地铺盐瑞嘞，就是阿没过这个油巴用稀的，所以，嘿，胃的苦我等等没吧。啊，这拉阿专嘛，我包五十斤，这样老没，虽然没有那么样，啊，但没拉来嘛，就喏五磅，那么，冬拉嘛四磅，这样就喏老没。 สาธิตเป็นท่าบาลเลยปั้นได้ปั้นได้สัวปูพี่รถติจายามะแต่ว่าผมลำดีนี่กูมารมารู้ปั้นได้สัวร่ากูไรน่าเลยยามะกูไรยาวพูยันด้วยบาลอยามเลยสัวเรื่องซีซันสวยนั่นเดียามิวพี่ยามะอาจจะมองอับราฮัมตุมาติจาร์เป็นปั้นได้ใช่อะไรบาลเลยตุตาด้วยปีซามะมิวตมีอาตุนเนเรคานันเดียมิวตมีมาพี่ยาบุตุนจะเชงอันเนเกปูเร မျိုးကဆွေမျိုးထဲကနေပြီးတော့ပဲဖြစ်ရမယ်။အာမင်။မိတ်ဆွေတင်ပါလေတိကျတဲ့ပန်းတိုင်းရှိပါစေ။အာမင်။အဲ့တော့ပန်းတိုင်းဟာကျမတို့ဘဝရဲ့တက်တာတွေမှာတိတ်ကိုအရေးကြီးတဲ့ရှိဖို့ရန်အတွက်လိုအပ်တယ်။အဲ့ပန်းတိုင်းကိုတင်ချမှတ်ပြီးပြီဆိုရင်အရေးကြီးတဲ့အရာပါလေ။ကျမတို့အတူကြည့်အောင်ငွေ9ခွန်မှာကပောက်ကြံခန်းကြီး20လေးငွေ9ခွန်မှာကျွန်ကလည်းမိမသည်ဤပြည်သို့မလိုက်မလာလို့လျှင်ကိ
ခေါ်၍မတော်နဲ့တတိပြုတော့ငါဘာကြီးအိမ်မလကောင်ငါအမျိုးသားနေရာပြည်မလကောင်ငါကိုခေါ်၍တင်းအမျိုးနွယ်အားဤပြည်ကိုငါပေးမိဟုငါအပြရိတ်တော်ပေး၍ချိန်ဆိုတော်မူသောကောင်းငင်ဘုံရှင်ဖျားသခင်ထာရဖျားသည်မိမိကောင်းငင်တမန်ကိုတင့်ရှိ၌ဆေလွတ်တော်မူသည်ဖြင့်တင်းဒီထောပြီမငါသားဖို့မရဟုယူရလိမ့်မည်အဲ့တော့ဒီမှာတို့ဘယ်နိုင်ချမှတ်တဲ့အရာကသူ့ရဲ့အကျွံအတွက်ကတိတ်ကို မလွေတဲ့ကိစ္စဖြစ်တယ်။ကစင်နာကြည်လေမြို့သမီးတယောက်ကသွားပြီးတော့နော်သရိုသားလောင်းကနင့်ကိုပြည်တစ်ခုမှစောက်နေတယ်ငါနောက်လိုက်လာပါလို့ပြောမယ်ဆိုရင်ဗိမင်ကလေးကလိုက်ပါလေ။ပြီးတော့ခင်မအခုလိုမျိုးနော်ဖုန်းနေပါလိမ့်ရှိတာမဟုတ်ဘူးတစ်ဖက်ကနေပြီးတော့လှမ်းပြီးတော့ချက်ကင်လုပ်ဖို့အတွက်ဟုတ်လားဣဇက်လားအာဗြဟံလားနော်ကျမတို့သရိုသားလောင်းကကျမတို့လာရှာခိုင်းတာဟုတ်ပါဟုတ်ပါသလားဆိုပြ
That's how Juma Bure. A kilo, mingle you general twavy so bow. Any amuse me, I'm a light lajim booze on you, but low lonely. Not tomorrow, the damalit Kalima, you buy only tare. I mean, my pin nines ya, a jowny, myaji sheet at him, hobula. And I low port to Diaga, my pin lie, and below lonely. จนจนพยายามที่คิดที่ว่าจะเฉยมาเป็นอะไรไม่รู้ลงมาเลยจนซีบัวลูกพ่อยันจวบนายไงยี่เฉยนี่มันก้าวยันไม่รู้ลงมาเลยจนซีบัวลูกพ่อยันจวบลูกเรียจนซีบัวกูจะบอกมาใจไม่รู้ลงมาเลยสวยจมารู้เย่เนาะยูปายุนี่น่ากลัวมาไม่เชื่อนายเนี่ย เบยูปายุมามาสูอันนั้นมาไม่เชื่อนายบูสูเรื่องเจ้ามูพี่โอเมสูเย่พี่โอซี่อะไรอย่างเงี้ยอ่ะไม่สวยแล้วก็มาลุนน้ำยูน่าสาวเวชีไม่เชื่อนายเนี่ยเจ้าทายพี่โอเรื่องลุนเนี่ยพี่พูยันตัวไม่ยากมากนี่แหละเนี่ยลูกเด็ดน้ำยูเวชีไม่สวยไปพูดเรื่องมาปาจันเลยไม่เชื่อนายเนี่ยเจ้าทายพี่โอเรื่องไม่เชื่อนายไม่เชื่อนายมูสูบีรูพี่โอพี่โอเพราะว่ามาตามันตุ้มยันเนี่ยตู้โลโก้โลบัวมาเบ ปีตัวมาละทำไมไม่เชื่อนายเนี่ยอะไรกูยงจีจันทาบีพยานเนี่ยดูดูไม่ยากมากเลยเพื่อนมาเต็มปามละ
Amen. Abraham got Luke to Piola de Kama, Pian Pure, Yejibare, Jamaro, no, Pia the Kenye, Gadi Dogo, Swella Motego, Yeji. Balus of Mapinine, a Yariga, a mere and Jamaro sound, Yapchet. Tabi met Jamara Pia, Gadi Dogo, Swella Mir Sokayame. Abraham up Pian Pure, Pabiole, the Lucian, Piaga, Nagu, Colare, any piano belong now. Cotolare, Eripio Mapia, Bulling now, Kadi beat Hare, Eripia, and Nama Lang, I knew, see Rudder. Eripia, the king, gong into Mangathe, Shigan, it wally me. Hallelujah. Abraham Bure, Yari Alonga, Pia, a tame up, Chinnines, Rejang with Bure. Pia, a tame up, Chinnine, Pia, a gong into many things, Kuni lay me, Pia, the king, Mazali me, the Nijamaru di. Yeji, tomorrow you buy your bandai need tabby so ye. Tumia, whom a biokema, go right a yen zo, paya the kin is a gabiova. Paya the gay take on a pinnines with a sick charm move, a yen zone tema disabu lure. The alima tomorrow say a yen sorry. Bandai yabis on a lure like bobia, and I bananda, and I bananda, Ericama, Luria, Karima pinnine, a jolly thing, Alombi and Biolime. တရားနဲ့တခုเนาะမဖြစ်နိုင်ခြင်းအကြောင်းရင်းများဆိုပြီးတို့ပြန်ပြောလိမ့်မယ်စာအုပ်တအုပ်တော်တင်ထုတ်လို့ရရရလိမ့်မယ်မဖြစ်နိုင်တဲ့အကြောင်းရင်းတွေပြန်ပြောမှာเนาะအဲ့ဒါတွေလည်းကြားလိုက်ကြားနေစိတ်တကြသွားတယ်ငါမလုပ်တော့ပါဘူးကွာလို့ရင်လည်းဘာဖြစ်လာမှာမဟုတ်ဘူးเนาะဒီလောက်တော့မဖြစ်နိုင်တဲ့အကြောင်းရင်းတွေရှိနေရအဲ့မဲ့လူတွေနဲ့တန်မဆွေးနွေးခင်မှာလူတွေနဲ့မတိုင်မီခင်မှာသူတ
time a young jijin tisout hare. Payargan on it to bagger. Nago zero boanga nipu pizza on a boa, gongji canzare boa, poop iripia, natai, ain't town yimale to bashile. Erejamulunga, young jijin die, a muse lute. Hallelujah. I mean, you don't tisaba. Erikama ten tema. Payang on it to bare. Maluma pianayamale. Lurin in a pianayame. Payard that the media drops your nine. Payard lure drops your nine. I mean, every say charm muga, payane intimacy. So a jenny drum will move take on a trollari upset. A hinzo, tomorrow you buy only banine you. Payane swing we jenny, payane a change you jenema, a sap you boy and take you ye. I mean, Mahopus with them, you buy only Diniam Nepal Bialwali. To marry is the garema, to marry is the Dreguatema, Murobiro, you buy only a noun name, Shiro, Pitolim. Now, Pia can tell be there. Panai, Pia can think of Pide, Panaha, and Yerama Piae Cadido, ne Piae, Jesuro, and Nakuema, she is from me bane. I mean, Piobong, Panai and Nama, Piae Cadido, she, Hallelujah, Hallelujah, I mean, Pia the mangans of Nimoya and Ralure, Piat can ten nines of Nimulure, Piat Kinga, Naye, Panai, who did some zipuya and draw Maza be me Pia, allow the Jimmy de Pias of Nimulure. Jewelry, Pajang, you buy of the daily vessile, Pajang Panda in the daily vessile, through Payam Yene and Yantilo. Oh, Payao, them Yene and Yenati, a Panda in size pay. Then Panda is size got a loud gile, and our Gijan Abin, then Belouti Payao, Miel Ezra. Do me, I said. Okay, a raw Paya Tema, say Chamo Yenti Sauba. Amen. And the Malin in it, no, Papiles, Rob, Dimach Mane, too, no, and a Shiko Jimesui, Abraham Arikama, Sapure, May Madi, then there too, Malay Lulian, then the Yakunga Pedo Chain Sojin, Kenlose, Natago, Topido, Koyim, Matuan, who so be ma, or Abraham, Jungubure, a Kelum ya, I didn't know the Miga, no, Pia, Piaga, say Lute, Piaga, Landiare. Two bays or a day charity. I married you to me. Malay large and boo so yin. Case I'm she. Tagged light. I mean, not our rock. Veroma, I repum called one. To so yin, a galumia to da in our jack and to song do a carry so yin. Did you not do thou some shall be ready to kill a mali? Eric Kimaga not the attack you had to come a young Johnny. ตาริโกอุ้ชุบไปยาเดเนาะไอ้ดิไอ้ซอกอสุตะเนี่ยเพิ่นเปียวมาเมซอดิบานาซูริกะอขွင့်อานาชื่อเอตุเปียวได้เตช่ามาเดงะตากูไอ้ดิเปียวเบดอมมาขอตั้วเนี่ยตะบั่วป่ะเลยจมรุเยปั้นไหนนี่มามะลุบพูยันด้วยซ้มเพ็ดท่าแม้อย่าชูริชื่อเฮาได้เตยปั้นไหนอ่ะอ่องเมียนบ่ด้วยเบดอมมาไม่อยู่ตาได้อลุดิงะไม่ลุบซ้มเพ็ดท่าแม้ปั้นไหนชื่อเด
ဒါပေမဲ့အဲ့ပန်းနိုင်အချို့လူတွေပန်းနိုင်ကိုယူတော့လုံးလို့ဘာမစိုးဘဝတစ်ခုလုံးတော့ရောင်းစားဖို့တော့ဝင်မလေးအရှက်တွေတိတ်ခါတွေနော်တမတရားနဲ့မညီတာတွေလုတ်ဖို့ရန်တော့ဝင်မလေးတယ်လူတွေအများကြီးရှိတယ်ဒါပေမဲ့ကျမတို့ရဲ့ပန်းနိုင်ဒီချမှတ်တဲ့အခါမှာတပြိုင်နက်တည်းချမှတ်ရမယ်အရာအဲ့ပန်းနိုင်ရောက်ဖို့တော့ငါမလုံမဲ့အရာတွေရပါတယ်လေ ငါဘယ်တော့မှသူများမနော်မိမသူများရောက်ကြနေမှာဖောက်ပြန်ဘူးငါဘယ်တော့မှမတရားတော့မေထုံနေမှာငါမတွားဘူးငါအောင်မြင်ဖို့ရန်အတွက်သူများကိုဒုက္ခမပေးဘူးသူကအောင်မြင်ဖို့ရန်အတွက်သူများကိုကြောက်ချတယ်သူများကိုဒုက္ခပေးတယ်ရှုံချတယ်လိန်လေတဲ့စကားတွေပြောတယ်အဲ့တော့ဒါမကောင်းတဲ့အကျင့်တွေဖြစ်တယ်ငါအောင်မြင်ဖို့ရန်အတွက်မလိန်ဘူးငါအောင်မြင်ဖို့ရန်အတွက် မတရားတဲ့နီးလန်းတွေအတုံးမပြုတ်ဘူးငါအောင်မြင်ဖို့ရန်အတွက်လူတွေရဲ့အကြိုက်နောက်ကိုပဲငါမလိုက်ဘူးဒီခါလေးမှာကျမတို့ကဖရားရဲ့အကြိုက်နောက်ကိုလိုက်ရမယ်အစားလူတွေရဲ့အကြိုက်နောက်ကိုလိုက်သွားတဲ့အရာတွေရှိအဲ့ကြောင့်ရောသက်ဆိုရင်သူ့ရဲ့အောင်မြင်ခြင်းထဲမှာသူ့ရဲ့ဆုံးဖြတ်ချက်ကငါဖရားမကြိုက်တဲ့အရာမလုပ်ဒီတော့ကြောင့်ဘော်ဒီဘိုင်မိမသူအိတ်ဖို့ရန်အတွက်သွေးဆောင်တဲ့အ
ပြောလာတဲ့အခါမှာပြန်ပြောတယ်အဲ့တော့အရေးကြီးပါတယ်အရေးကြီးပါတယ်အခါမှာမလုံမဲ့အရာတွေလည်းပန်းနိုင်ချထားမယ်အဒီနေ့မှာစတင်ပြီးရေးဆွေးစီခြင်းတယ်ငါမလုံမဲ့အရာတွေရပါတယ်လေငါဘယ်တော့မှအလဲထမလုံမဲ့အရာတွေသင်ကောင်းမှာတနက်နဲ့လာပြီးချိန်ထားတဲ့စူရင်တော်မှအပြောင်းအလဲမလုံဖဲနဲ့ဆက်ပြီးတော့သင်စောင့်ထိုင်းမဲ့အရာတွေရပါတယ်လေ သင်ကောင်းမှာတနက်နဲ့လာတဲ့ထားတယ်နင်တော်မလို့ရမရဘူးမင်းကတနက်နဲ့ပြစ်မယ်ဆိုရင်တော့မှသင်မလို့မဲ့အရာတွေရပါတယ်လေဆုံးဖြတ်ထားပါကြုံတင်ပြီးဆုံးဖြတ်ထားပါဒါမှကြုံလာရတဲ့အခါနှစ်ခါစဉ်းစားစရာမလိုဒါငါ့ရဲ့စည်ရင်ထဲမှာပါပြီးဒါငါမလို့မဲ့အရာလုံးဝသေချာတဲ့အရာဖြစ်တယ်မယုံကြည်သူကြီးစားပဲတော့မှမထားလုံးဝဆုံးဖြတ်ထားမယ့်အရာနှစ်ခါတော့စဉ်းစားစရာမလိုချောလိုပဲဖြစ်ဖြစ်
list tema babi da phit ni le soe tin lou do ma ma ho amen nim chan sa pyo le sain na khwa shi ye lu a phaya thakin tan ga ni tazong lu khu ma ya me lu ma tin ne da so sain na khwa ma shi yaung blo lo wa ma le jo tin song phyat tha ba ba blo lu ri ye sain na khwa phit ne le lou wa ma la ma lou wa bu la ho yan shout thui ni ba chang phit le jo tin ma ma song phyat tha da ngaw khu ka re ya ni ma phit khin ka re ya ni jo tin song phyat tha ya me abraham pyo le nga ta twa pan nai ga Naha, not thou, but Roma Ripu, Pianto Akaima Mobu, a raw Tanga Ruberoma Malomaki Sapshed. Okay, now the Kua Roger and ate the same a payout to the wa. Rikama, Tojuni, Mimi the King E. Osa, she the Miau, see and all the period. The King E. Gala O suit Hega, Gala O say Zigo, Yu Yu, Tatu at the pin, Mito, Bota, me die, now call you do, Yowley. Okay, Ero Dima. Tomorrow, now that thing ends at Gigi de Cushibai. Tomorrow, that dama bandini. She swayed a kama. Now the cool, ye sway, I may yard a cool palace or. But now ye swayed a kama. Tomorrow, Malome yari lay ye sway, I may. Lome yari lay ye sway, I may. A ripti. A poor car you lay ye sway will lure. Chunga. Throw the middle share a kama. Gala o says you, you do are. ဒါအတာပထမပိုင်းမှာအကြံပြန်ဖို့ပြရတဲ့အရာဖြစ်ပါတယ်နောက်မှာဆိုရင်သူအဲ့ဒီပြိုရောက်တဲ့ခါမှာရေဘက်ခါရဲ့အိမ်သူအိမ်သားတွေညီအကိုတွေအဖေအမေတွေဖို့လက်ဆောင်ပစ္စည်းတွေလည်းယူသွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီကျွန်တော်တိတ်ကိုစမှတ်ဖြစ်တယ်သခင်ရဲ့လိုကောင်းကောင်းနားလေတယ်သခင်လိုချင်တဲ့မျိုးသမီးမျိုးဟာဘလို့မျိုးသမီးလဲဆိုတာသူသိတယ်အဲ့လိုမျိုးသမီးမျိုးရဖို့ဆို
ဒီဆောက်ချင်းဆိုတာကအလုပ်လုပ်တာနဲ့ပဲအလားသူများမိဘကိုလည်းပေးမယ်အရာလည်းမပါဆိုရင်မရဘူးเนาะအဲ့တော့ဒီကျွန်းကောင်းကောင်းသိတယ်ဒီကျမတို့ဘဝမှာလေကြီးမားတယ်ကျမတို့ယူပါယုံနေအိမ်မက်တယ်ကျမတို့လိုချင်တဲ့အရာတွေရှိကြပါတယ်ဒါမဲ့လေအဲ့ဒါတော့ပေးရမယ်အဖိုးခေါလူတွေကထိတ်မတွက်ကြလူတွေကအဲ့ဒါမရှိတဲ့လူပဲအဖိုးခေါမရှိတဲ့လူပဲ ပြေဆုံးအောင်လုပ်ရမယ်အလုပ်ကဖျားလို့အဲသူတို့အဲ့လိုပဲမျိုးသူတို့လိုပဲထင်တာဒါပေမဲ့သူတို့အသက်တွေကကြီးလာတယ်မပြေဆုံးအောင်ယူပါယုံနေဟာအဲ့ဒီတော့မှထပြီးစဉ်းစားတယ်ဟဲ့ငါတို့ယူပါယုံနေဘာလို့မပြေဆုံးတာလဲ
เออเอ็มเมดิชีดาเบ้ซาวดีเดมาเลยชีดาเบ้เอ้ยบาลูไม่ปี้ส่งน่ะแหละบาลูไม่ปี้ส่งเลยซออะไรเอ็มเมดอยู่บายอยู่นี่ผู้เปียแม่ผู้ขาวตรุมะซินซาโลซินเอามะซินซามิแล้วเปี้บ่ซอเวลาเว้ยผิดตัวเบ้เนาะอะรอจุมารุบ้านไหนท้าบ่าเปี้ยบ้านไหนโหยอกอองตั้วบ่ยันตั้วโลอัดเดผู้ขาริเปี้บ่โลเด้เปียวบ่าโลเด้ผู้ขาริเปี้ยแม่ เราแต่เอาเงินเจเนซุยเราได้ผู้ค้าบาลเลยอะกางซงเราอย่างตุ้มยันจะตาเจเนซุยตุ้มยันจะปูบิโจซาตุ้มยันจะปูบิรออะกางซงเราอย่างเอเซลเลนสเปเรชี่อย่างเอาเงินเจเนซุพยาดันน้าทำว่าไหมพยาดันน้าทำบ่ยันจะเฉยเบี้ยไหมอะซาช่างเต้นเต้นซาช่างว่าไหมอะผู้ค้าเบี้ยอะไรอย่างรีชี่น้าเนี่ยมันเดี๋ยวนี้กูมาร์มาร์ร์เราเอ็มเอยู่ไปยองชีบิรออะผู้ค้า เอาพูดค่ะเปย์บุ๊กซีซันไม่ใช่ด่ากันแต่ยังไม่ไปยังมาปีสองเดย์เนาะถ้าเพอร์เฟกต์แพลนมาเข้าปีสองเนี่ยอยู่ไปยังยี่สิบเอ็ดนี่มาเข้าปีสองเนี่ยอยู่ไปยังยี่สิบเอ็ดนี่สุราก็อยู่ไปยังท่าเร่แล้วเราเปย์ยังไม่พูดค่ะเทรดด้วยดิจิทัลเทคก็สมัครเพื่อเลยตัวเร่ค่ะแต่ค่าเร่ลูกอะไรพิเศษเลยกงอยู่ตัวเร่แพลนเดย์ช้าสวยตัวเร่อาเมนถ้าจำรู้ตุ๊กยันอะไรค่ะไม่มาบาลานะพ่อเนาะมาเข้าเนาะเอ้ยแล้ว
man, you buy young woo. Then again, kitchen, I yo ho yella. Piat again, genie. A churia, the game of kitchen moves up piati. Pipo yandrel, nalona, machibu, can I in machibus up piat can tea. Piba, uncle Roger, no jama, can I in jeer to pime. Nalona, she a loop pime. Jinsome, hallelujah. I may rob them bana yapoda poka parine. Tay drubba. Chaiba. A rari, babo yandra. Jinsome. ကျမ်းမာတဲ့လူတယောက်သင်ဖြစ်ချင်တယ်ဆိုရင်သင်ပေးရမယ့်အဖိုးခါကအက်ဆာဆိုက်လုပ်ရမယ်ဝိညာဉ်ရမှာတိုးတက်တဲ့လူတယောက်သင်ဖြစ်ချင်တယ်ဆိုရင်သင်ပေးရမယ့်အဖိုးခါကသင်ရဲ့အချိန်ချိုးတွေကိုလျှော့ပြီးတော့ဖျားနဲ့အချိန်ယူရမယ်သင်ရဲ့အလုပ်ချိန်ချိုးတွေမှာအားတဲ့အချိန်မှာအလာပါတလာပါမပြောဘဲနဲ့နှုတ်ကပတ်တော့ဖမ်းရမယ်ဖျားနဲ့ပို့ပြီးတော့အချိန်ယူရမယ်သင်အောင်မြင်တဲ့လ
ဒီဆောက်ချင်းဆိုတာကအလုပ်လုပ်တာနဲ့ပတ်သက်ပြီးတော့အရေးကြီးပါတယ်အဲ့တော့အသင်အရင်တော့ကတော့တာမန်လူဝမှာတော့လူတိုင်းနဲ့စကားပြောဖို့အားတယ်လူတိုင်းကိုချိန်ပေးနိုင်တယ်ဒါပေမဲ့အသင်အလုပ်တွေအများကြီးဖျားခင်တဲ့အောင်အနန္လာတဲ့ခါမှာအရင်လိုမျိုးတက်မှာအချိန်မပေါ်တော့အဲ့ဒီခါမှာအသင်အချို့တော့မိတ်ဆွေတွေစွန့်လွတ်လိုက်ရတဲ့အချိန်တွေရှိလိမ့်မယ်ဟောတော့ တဲ့ရတာမှာဘလို့ဖူးခံမျိုးတင်ပေးမှာလေဘလို့ယူပါယုံမျိုးတင်ရှိလေအဲ့ဒီယူပါယုံတော့ပေးရမယ့်အဖူးခါဝတင်ပေးခြင်းရလားဟာလေလုယာအာမင်အဲ့ဒီခါမှာဒီဂျွန်ကဘာလို့လဲဆိုလို့ရှိရင်ငွေဆက်နှစ်မှာကျမတို့ကြည်အောင်သူဒီမြို့တွေကိုမဝင့်ခင်မှာသူလို့တဲ့အရေးကြီးတဲ့အရာတခုကျမတို့သင်ငန်းစာယူဖို့လိုတယ်ငွေဆက်နှစ်မှာအတူတူကဖတ်ရအကျွန်ုပ်ဤသခင်အာဗြဟံဤဖျားသခင်ထာဝရဖျား ရနေအကျွန်ုပ်အကြံကိုထမ်းမြောက်စေ၍အကျွန်ုပ်ဤသခင်အာဗြဟံ၌ဂျေဇုပြုတော်မူပါဟုကျွန်ုပ်ဆုတောင်းပါ၏အာမင်အဲ့တော့သူ့ရဲ့ဆုတောင်းချက်ရှိတဲ့အပေါ်မှာเนาะသူဒီအမျိုးသမီးကဘလို့လူဖြစ်ရမယ်ဆိုတဲ့အရာတွေသူဆုတောင်းတာတွေရှယ်ဒါပေမဲ့ဒီအောက်ပိုင်းလေးဝယ်ကျွန်မအနေနဲ့ဖတ်သွားတာဖြစ်တယ်ဘာပြောလဲဆိုကိုတော်တဲ့ကျွန်ုပ်ရဲ့အကြံကိုထမ်းမြောက်စေပါတဲ့အာမင် ကျမတို့ဒီစုတောင်းတောင်းမို့လို့ရအချို့လူတွေယူပါယုံရှိတယ်ဒါပေမဲ့ယူပါယုံပြည့်စုံလာဖို့ရန်အတွက်စုမတောင်းယူပါယုံပြည့်စုံဖို့ရန်အတွက်တောင်းရမယ်ဆိုတာကိုမသိအချို့ကလည်းဘုရားသခင်စီမှာအောင်မြင်ဖို့ရန်အတွက်တောင်းတာကရှက်စရာလို့ခံစားရတဲ့လူလည်းရှိတယ်ဘုရားသခင်ကနမအောင်မြင်မှုတောင်းရမှာအာနာနေတဲ့အဖွဲ့တွေရှိတယ်ဘုရားသခင်တဲ့ရဲ့အဖေပဲအောင်မြင်ခြင်းတဲ့ကိုပေးချင်တာပေါ့တောင်းဖို့ပဲလ
watching, comes arching, so ragali. Don't pay again, pigeon, eh? Panitule, healing low. Healing to a gem margin. The machine you go on married and pay again, gem margin, eh? Gem margin, so raga, maya, my lun, will you be down on it, yabimo? Pay a pigeon, ah.
ဒီဘာတွေလိုပဲလေကိုသားသမီးနေမကောင်းဖြစ်ရင်ငါပဲဖြစ်လိုက်ပါစီတော့ငါသားသမီးကိုငါမဖြစ်စေချင်ဘူးဖြစ်နိုင်အဖျားတော်မှာဝဲလို့ရရင်ဝဲလိုက်ချင်တယ်လဲလို့ရရင်တော့လဲလိုက်ချင်တယ်အဲ့လိုဒီမိဘတွေကခံစားတာကျမကျင်းတို့ချမ်းသာကျင်းတို့အောင်မြင်ကျင်းတို့ဆိုတာဖျားသခင်ရဲ့အထဲကလာတယ်ကျမတို့အတွက်အမွေတွေဖြစ်တယ် ကျမတို့တို့ဖရာသခင်ပေးခြင်းနဲ့လက်ဆောင်တယ်အဲ့ဒါကိုတောင်းဖို့ရန်တော့ဘယ်တော့မှကျမတို့ရဲ့အထင်မှာ guilty ဖြစ်စရာမလို့အထင်မှာအပြစ်ရှိတယ်လို့ခံစားစရာမလို့ကြည့်လေဒီလိုကတောင်းတယ်ကျွန်တော်ကြံထားမြောက်စီပါတယ်ကြည့်ကျွန်တော်ကြံအောင်မြင်စီပါရင်းဝင်တောင်းတတ်ဖို့လိုတယ်ကိုရောကျွန်တော်ယူပါယုံနေပြည့်စုံရတဲ့ခွင့်ကိုပေးပါကျွန်တော်အောင်မြင်ရတဲ့ခွင့်ပေးပါကျွန်တော်ကြွယ်ဝရတဲ့ခ
ဖျားသခင်အသင်ဖျားသခင်ကိုသင်ကိုအောင်မြင်ခြင်းပေးဖို့ဖျားတဲ့တိတ်ခတ်နေတဲ့ကိစ္စလို့သင်မြင်နေတော့သဘောပဲအဲ့ဒါဆိုတော့အားနာပေါ့လေကျမရဲ့အမြင်မှာတော့ဖျားသခင်ကျမအောင်မြင်ခြင်းပေးဖို့သိမခတ်ဖျားပေးခြင်းလုံးလို့ဟာလေလုယာကောင်းကင်တစ်ခုလုံးကိုကျမအခုမာဇာဖို့ရန်အတွက်သူမာထားတာဖြစ်တယ်ကျမအမြင်မှာတော့အဲ့လိုပဲမြင်တယ်ဖျားကကျမတိတ်ချစ်တယ် ဖရာကျမရဲ့ဖခင်ဖြစ်တယ်ဖရာသခင်ကျမကိုဘာမဆိုသူ့ရဲ့အသက်ကိုယ်တော်ပေးဖို့အထိမနှမျောတယ်ဖရာကျန်နေရအားလုံးကျမကိုပေးခြင်းနဲ့ဖရာဖြစ်တယ်ဆိုတော့ကျမအကျွမ်းမဲ့ယုံတယ်အဲ့အတွက်ကျမတို့အောင်မြင်မှုတောင်းရတဲ့ရှက်စရာလို့တစ်ခါမှကျမမခံစားဘူးကျမအဖေကျမကိုသိချစ်တယ်ဆိုတော့ကျမယုံလို့ကျမအဖေကဘာမဆိုတတ်နိုင်တယ်သူ့ရဲ့အမိန့်တစ်ခုမှဘာမဆိုဖြစ်နိုင်တယ်သူ့တပင်မန
ဒီလိုမှာအလုံးပါနေပြီပဲဒါမှမဟုတ်ဘုရားရှင်ကအလုံးပါနေပြီဆိုတော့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 
metum suit down jungle jular. Jenny Jamaro Palau pay, Pinari Pizombuzi, Palau by Jamaro Pagani, a sasa, a yaya, Osa, Pinya, and what Jenya, Alon Pizombuzi, suit down Jemma by my army and I. I am going to suit down Jeha, Jamari Ben, I chamed at him, a machine with your payame yard cooked it. Suit down with Roma Piemane. I'll mean both of them a Piemu, so you suit down boy and a Peroma Piene. Amen. Namakone and in it, Jama, no, and a salio passage in it, and a salima, do ye suit down that. No, a chindro the migo. Jano top chinga, ting ye boo, chaba who sodo, tauba. Think a la auto gula ye type bami who pian sodo through the midi. Goro ichon is a po can't taro mudo do pipazi do. Todo do apian, Jano eat the canai, Jesu puro mujang, Jano tia bami who shall sui. Hallelujah. Dima, Jamar Bamia Lazaro, Banine Tari a kama, Banine Nimian Taba. Did you ha do it the king? Is that drap? Sharpie through the mia, Taman through the mimu to Maluchum. Lack ye cut a mingleria, you fly and be also with the jewel to season machine. Lack it and mute the media, the Patama Uzum Larry and mute the mia, is a ye, may my pime. Dar yen luerily, they chabo mingletiam hotia lama be. No, that's more in a pume lurile, up each in a may my pime be also below me you ban it. No, ah, no, me, angel, come with high and be yours around your malo banet. No, at all, Jimaro, the banai, minion tabo yonder, lure. Mimare poa, Piat can poop agent, eh? Go round lane, mimare bandai, she am. Paya, beloved, a mere sweating dingy. Go up, nane it, do we call, nane it, a mere nane it, son, now, is she, no, any mabin yama. Then young G, the name, you then I pissy, look your bida. Then Sana she the love yale. Paya, near you sweating pigeon. Band I minion tava. At two palopos since Alice, two stone pitcher chai, two the king. Ain't on pure me, a mule the me ha. A sea can it mule the me pia. As I'm going to do some period. A kelo geno ye down may look your hama. Ye would genotally cup yame. Deep then, geno ye gala oldi guba. Ye died it a mule the me pia. How, the me have been blind. Ye yore a mule the me pia. A sick and a mule the me piame, yet you're a mule the me piame. A yet you're your macau, extra mile. A poor low beat it, mule the me piam. Oh, long long you may beat a poor beat up. You get a loo ye die yabby, damn it, a poor beat up.
Adari nama kah tu? Alam jumzara. Kalau sekarang ini dah pusing, aneh song, jiwu akatong si ani akatya jahkan macam ni. Akatong si, cuma ruh jiwu akatkan belau pemain ni alam ni tiba. Nakah ni tong kah pun macam ni. Tapi jiwu berkah kah? Alam jumzara ni mesti macam ni. Akatong si ani akatya jahma. A changing, dikit sahaja tu a changing. Yang lupa yang mui melirik mesti macam ni macam ni. Ajar mulut tu. Tu ye bau tu, amnya ni matar. Tu ye pandai nga, sanjeng ni amnya matutar. Tapi mu abe biasa ni gumal maru sanjeng ni amnya thaba. Tapi ye buat ada tu pandai thaya sanjeng ni amnya thaba. Tama awmi mubi we melucunya. Pihakin tengu, awmin zong le ma pihakin panai sih le. Hami pihakin lobe naine. Tapi kalle sana si bo lure. Pernah itu aku yang dah lulu, itu bayar macam pukari, bayar je mulu. Biar kita lulu bayar ni, mau bu, cuma dia pukar macam bayar je, cuma mulu je, mati dah. Kalau cuma rumah mati dah, itu jangan song song macam ni. Ame, pernah mimin dah apa? Tapi ada dah mah, biar kita cendera zaman pukul lepas ini ni. Aang mian zaman pukul lepas ini ni, biar kita cima ni, nama ni lakukan ni, atom biru ni dulu biar kita lepas ini ni. Tikai jima pahau kesal esok. Tumian ni dure buat pipu ya, dure jauza bi attention ni ya, yang kesal. Tamae me, tumian ni tu, tumian Facebook tung kulit tu, tumian Facebook tung ni kala makuk Facebook matung ini ngatung lu kanzar. Tumian ni dapat pung tengkulai mana lagi tengar, tengzia mesil mana dapat pung ni piansha teng, bahal. Tumian ni tu cina, tumian cengpiung kulai piung. Tumia cengpiung ni cengma kuat, cengmia mah piung, gua guilty pi deh lu kan sa, ngah lifestyle macam ni lah, ngah luri ni macam luri luri ah, jodoh dia mian pi tua bila, kan sa, macam kan sa mana ni gua mal, tumia ni macam luri buat macam tension ni deh tu, payah gentong kor hari buat ada macam tension ni lah, mana soye. Tapi mami mahal apa naik ni sih? Adi pernah aku yau poyan tu, tengah tu mian ni maturai tu dah mah, tu siapa mah be? Tiga hari, tu mian cengpiung tu lo, tu mah cengpiung moyan tu ceng mah bau bu, tu mian ni ala bata ala bapa orang ceng mah tu sahpan ni ala pi kampi me, sahjan ni ala pi kampi me, tu lela ni ala pi kampi me, alu juice ni ala pi kampi me, a ceng ni tu mian ni lo mah bau ni atau ceng mah lo, a pi mah tu lo ni show le ni ceng mah, tu ni ala ini mah be. Tu mian di social media mah update deh, lom ni deh, aje mah. Tengah lo ingkar ni mah be. Hei, tuan ni lagi jalan, tuan ni, ngaji lagi bih mah mesti apa la? Cekam pin ni, tapi payah kan? Tengah tu korang mah tu bukit deh. Payah kan tu korang ni mah, tengah mian zoom tu apa yang tu? Apa karoshi mah be? Tapi pernah aku mian dah ba, pernah aku mah show lagi panai. Tu mian ni turu buah we mah tuan ni, tu mian ni mah turu buah mah, tu apa yang tu? Sana siapa? Di jengah taman melucu, taman tu mimar itu lucu lah. Di ni tengok taman lucu lah, tapi taman tu mimar itu pucil lah. Taman tu mimar itu buah gupai sana itu pucil lah. Cuma dia, kalau mula luar lo, ya kalau no aneh ebe si de, supir lo kebaye, macam ni ya lo biasa. Tapi dia mah wujud no apa yang miao miao zat odu le. Tu miao ni matu de taman mah hodet tujuh hari dulu miao si ni. Ame, cuma ini luar itu segera ni deh, cuma jomji deh, cuma ruh taman luar mau bu, payah kan? Apa tujuh hari duri pi deh, tujuh hari emat deh, pain sainai duri pi deh, tujuh hari bawa aku tuame duri pi deh, tu mian ni matu deh, sanjai ni aku tempat deh duri, tu mian ni matu deh sanjai ni aku coba yang deh, sana si deh duri pi deh, tu mian ni elah bayu zara, tempo bi zara. Tum yang ni lau pukah be, tum pobi lau pukah be, tum yang tu lau be sudaun le, tapi tum pobi lau sudaun le, tum yang tu lau be sangat le, tum pobi lau sangat le, tum yang ni tu semua tu nama le, naik wepan le, tapi tum selalu ni oma be, macam mana tu mah tum yang ni madure sanjeng siye tu, jangan sah pobi dah, puyem bu, nuel orang maya, nuel esok bahal le, ludaine tu le, sanjeng yo, hea ke mah thasi jam. Belum buat soalan belum ni, belum main soalan tersembunyi yang belum main, sana siapa? Hallelujah, Hallelujah. Cuma tersembunyi apa sebab yang ni, lalu cuma yang je, ini sebenarnya yang ni rapsi deh. Tengah terdapat pihak yang ha, ini puyeng bu, terkuku dengan juli ba. Hanya tersembunyi soalan, sungguh tidak tersembunyi yang dua juli ba. Jangan lulu,
Malobane. Payad can machide a yada, a nuire yada. Payad can machide a young migoyang. Migoyang, Zolopia, migoyang, mona, mo, pyojana, migoyang, melem, a male, pulemabu, a lea a young rupert. Neutral color, pamazo yard. Payazo le yada, a loca, so le yada, a jarre a loop. Peroma pimacavane, payad can minita. A buimbo, the cuckoo or you. The cuckoo or you. Sanjay, the cuckoo or you. Passanjay, mamma, she bene. Boada down, doabane. Dam and gong jimmy name, doabane. Dam and lumum pitcherman. Payat can do jimmy at a low drag. Do ye bone or days how many lurie, shan eat it. A loop them pipassi. Bandang mimiat haba. Ame, erodi, a chaconna chanajama, two way wing archene. Sadden bureau dim, mid summer. You buy your name, say you buy your new year resolution, a sajere durishime, pan I ne sabi chane durishime, cholem, pan I ne me swear they suit down a durishime, chole, pan I ne jitare, tabi me, jama, lamp yawn ne lurishi gum shileme. Did no go better than to a pipsy melojama to a yungi, a change in piano town bureau. Go yet that I'm a go right, pan I would chai yiba. Di jazwa yiba, pan I mimian taba, suit down ma. Malome yaru chayiba, lome yaru chayiba. Banai yapo a poor carico tay dropper. Piadkin thing, a thumb bumapet, gimas or piadkin thumb bumapet. Along to go suit down ya.